andava sem xiré piago, outro do chivan pouco é vi, a sacar água tão salvi, nem daigro nem lá é camaré, quer nem cheno e outro do bolé, nem sem bater, daquele piaga tem um sinê, aleluia, aleluia, dina matou a tira camar, nem daigre nem eu olhar da luxiré, lurena, lurena lavi, nem daigre nem cheno e sacajá, só lurena, a cuque, ou já não é chivan. เจ็บปะนี่ได้อยู่แล้วก็ลิชิโกชิกะพี่แล้วอะเล็บเปี่ยวพี่แล้วสุดท้องที่สักกะจาอะลงแก่เอานี่ได้ฮาเลลูยาฮาเลลูยาทีละมานี่ได้ไปได้เยชูนามะไลขอบาเลยฮาเลลูยาอะอะลงตบอดีพี่แล้วเมมาเนี่ยได้ก็สุดท้องขึ้นมาเลยพระเจ้าเจ้าสุดท้องจากหัวหน้าเจ้าพระอาภิเษกฮาเลลูยาทีนี้เจ้ารู้ตายาซวาญิงตะซวา ကောင်းဆုံးသောဘိမှန်တော်ထဲမှာဘုရားကိုဝိပုဘုဘွယ်တော်လဲကျွန်တော်မြန်မာနိုင်ငံမှာအချို့သောဒေသတွေမှာဖြစ်ပျက်နေတဲ့အရာတွေကျွန်တော်ကြားနေရတယ်တင်းနဲ့ကျွန်တော်ရဲ့ဆုတောင်းတန်အားဖြင့်ဘုရားခင်ကကြီးတော်မှုကိုပြုမဲ့ဘုရားဖြစ်တယ်ဟာလေလုယာယုံကြည်ခြင်းနဲ့ဆုတောင်းစေခြင်းနဲ့ကျွန်တော်ဘုရားကတေးတော်အမှုရာမှာစကြီးတော်အရာတိတာဝန်ယူနိုင်သောဘုရားဖြစ်တယ်ကျွန်တော်အဆုမတောင်းမိလို့
s i n g a buyak k a s a n g a i n s a n g a r o mau nama dia ah yang mana tarik a r o i n s a n g a r nih bo. Kau jadi lo jam jam abis mak kau jago apa tuh kayak bule nih. Di yau lo sangare ya insya jago deh nih perih bokari kaget lo. Cuma lo mati gue jago lah mami bu. Nyanyi aja cuma ya lo. Eh lo biar mana eh ada yang ke bulu mak ping ping deh tham lo ah nggak apa sih dah lembok. Jadi lo cara jago mati deh. Ari malian lo semua kakak tuh apa ya sendiri yang baby so yau lo aja bi baru lo so jago nih nih. อ่าตรัวตัดตะลอกเลยดุยินดีท้าเลยเปี่ยวได้ดุยินดีท้าเลยมาเปี่ยวกูเนาะอ่าพี่พยองในเนี่ยมีชูสมุยอะไรมาลองทันนี่มีชูแล้วมากงในอ่ะอ่ะมีมือลงได้ไปยงลงเนี่ยเนาะอ่ะมีมือลงได้มากงแล้วแล้วสมมุติว่าลงอ่ะตีมาขนาดจะเชนเนี่ยจะโบดีอ่ะลงว่าไม่อยากเออจะสุดดาวเนี่ยพยาคิดตะบี้รอบ้าแล้วมาตัดในเนาะกูเนาะกูรอเว้ยดีจะโบดีกูชิมไปบ้าแล้วจะสุดดาวเนี่ยก็จะเปี่ยวตัวเลยนะเลยเนี่ย อ่าเสียก็ยังพออย่างเราได้ยังสามารถที่จะมีสิทธิ์ได้เลยเราตัวสามารถที่จะมีแบบพ่อแต่ชาอ่ะอาเสียว่าของอ่ะสุดท้ายเราเปลี่ยวได้แบบจะโบ้เลยส่วนตัวแล้วสุดท้ายเราตัวแล้วเปลี่ยวได้เลยเนาะส่วนที่เรียนยามาเจ้าว่าเปลี่ยนไปแล้วจะโบ้เลยมาปะโบเอ็งงานเลยเสียเนี่ยมาปะโบสุดท้ายเดี๋ยวจะอะไรเดือนตุลาอ๋อมาลุกยากอ่ะยังเชื่อเสียเก่ามาละฮาเลลูยาเต็งเนี่ยตัวอยากก็สักจีซงจีจอยอาโก้พี่ว่าตู้กูสุดท้ายเนี่ยขาดได้มาโอ
ောင်းစားတဲ့တိုင်းပြည်ပြီးဖို့ဝါပြောတဲ့တိုင်းပြည်ပြီးဖို့အစိုးရမင်းများပေါ်မှာလည်းဘုရားကောင်းကြီးပေးဖို့ရန်ကုန်မြို့မှာစမ်းချောင်းမှာအင်းစိန်မှာထုတ်ထားတဲ့စာအမိတ်တွေအားလုံးကျွန်တော်တည်ပြီးသားဖြစ်တဲ့ယုံကြည်သူခရိယန်ဘုရားသခင်များအတွက်အကောင်းဆုံးဖြစ်ဖို့ဘုရားခင်ပြောင်းလဲပေးဖို့နဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးငြိမ်းချမ်းစွာနဲ့ကျွန်တော်တို့အသက်ရှင်နိုင်ဖို့ရန်ကြွယ်အားလုံးသဘောတူညီစွာနဲ့အခုချိန်မှာယေရှုဘုရားရဲ့နာမနဲ့ဆုတောင်းရအောင်ဟာလေလုယာဟာလေလုယာဟာလေလုယာဘုရားယေရှုတည်နေအော်တပည့်တော်ကိုဒီညမှာညီသက်စွာနဲ့ပေါင်းမဆွာကိုတော့ကိုကိုရတဲ့ဖို့ပေးတဲ့ကြောင့်ကိုတော့ကိုချေးကြီးပေးပါတယ်တို့တော့လေတပည့်တော်ရဲ့နိုင်ငံမှာရှိတဲ့အော်ညီကိုမတော်မတချို့ဟာမလို့အပင်းနဲ့အော်နေဆက်ချုံကိုခံရတဲ့အသက်ပင်သိဆုံးရတဲ့အော်ဆိုတော့ပြပါအချောင်းချောက်ဘသူနဲ့ချောက်ဆိုတာတပည့်တော်နားမလဲတော့လဲမသိတော့လဲမဖြေရှင်းနိုင်တော့လဲကိုတော့ဖျားကိုအော်ဟစ်ပါတယ်မလူတို့ဒီအော်မိမိတို့ရဲ့ဟောဘုရားရှင်ရဲ့ဘုရားနာလေးပြီးတော့ဟောကိုယ့်ရဲ့ဒီဆိုင်ပြည်သူကိုဆုံးလို့ပြီးတော့ဟောကိုရစီကိုချင်းတတ်တဲ့ခါမှာတို့တိုက်ပြီးပေါ်ပြန်လေမှာဟောချမ်းမာစီမျိုးကိုတော့ပြောတဲ့ခါဒီနေ့တပည့်တော်လူနေစုဖြစ်တော်လဲနှလုံးသဘောတူညီစွာနဲ့ကိုရောမြတ်မလို့ဒီမှာတုံးဝင်ချိတ်ကပါလေဒီအမှုဒီကိုရောတဲ့ချိတ်တော်အမှုမဟုတ်ပါဒီအမှုဒီကိုရောတဲ့ခက်ခဲတော်အမှုမဟုတ်ပါကိုရောမြတ်မနေတော့ကောင်းချီးပေးပါဟောကိုရောပြတိုင်းသူပြည်သားတွေကိုကောင်းချီးပေးပါဟောကိုရောပြလူမျိုးနဲ့စုတိုင်းကိုကိုရောကောင်းချီးပေးပါကာယဝါပြောတဲ့တိုင်းပြည်ဖြစ်စေပါစီလုံးညီညွတ်တော်တိုင်းပြည်ဖြစ်စေပါငြိမ်းချမ်းတော်တိုင်းပြည်ဖြစ်စေပါဟာလေလုယာကိုရောပြအစိုးရမင်းများကိုယေရှုနာမနဲ့ကောင်းချီးပေးပါလေအစိုးရမင်းများဟာကိုရောကခက်အပ်မှသူတို့ကမင်းလုံးပြရှိတာဖြစ်ပါလေအကြောင်းကိုရောပြရှိလို့မြန်မာနိုင်ငံကိုဒီသူဒီကတော့အစိုးရဖွဲ့ဝင်အားလုံးကိုယေရှုနာမနဲ့ကောင်းချီးပေးတယ်။အကြီးဆုံးများနဲ့ဆုံးတာရောက်တော့ကောင်းချီးပေးခြင်းအပြင်သူတို့ကညံပညာကိုရရက်ခေါ်အားဆွမ်းတက်ကြီးကိုရရက်တိုင်းသူပြည်သားများအတွက်အကောင်းဆုံးဘုဥ္စံနဲ့တော့ကောင်းဆောင်ကောင်းမြတ်ဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်။အော်ကိုရောကလူရည်ရဲ့နှလုံးသားကိုအော်ကိုရောကစီးရောရေကဲကိုပြောင်းလဲနိုင်တော့ကြောင့်ဟောဒီနေ့ဆုတောင်းပါတယ်။အော်ဆာလနှစ်ထဲမှာဘုံကားကိုတောင်းလို့လူ
ကိုမျိုးမျိုးလိုကိုသိအပွဲဥစ္စာဖြစ်စေပဲလို့ပြောတဲ့ဘုရားဟောကိုရောကတိတော်ကိုကန့်ဆွဲလက်ဆုတောင်းပါတယ်ဟောစိတ်နဲ့ဖောက်ပြန်ပြီးတော့ဟောကိုချင်းချင်းလူသားတွေကိုပြင်ဟောတပ်ဖြတ်ညှင်းဆန်းခြင်းနှိမ့်ဆက်ခြင်းတွေကနေလွတ်မြောက်သွားတိုင်းပြီးဖြစ်စေတော်မူပါဒီတွင်ပြပါနဲ့ပြီးတော့ဟောမကောင်းတဲ့အရာတွေညှင်းဆန်းခြင်းတွေနှိမ့်ဆက်ခြင်းတွေဟောဆုံးယုတ်ခြင်းတွေပျက်စီးခ
ဘုရားရဲ့ဘုန်းတော်ကိုတန်ဆောင်တော်တိုင်းပြည်ဖြစ်စေတော်မူပါ။ဘုရားရဲ့ဘုန်းတော်ကိုတန်ဆောင်တော်တိုင်းပြည်ဖြစ်စေတော်မူပါ။မြန်မာနိုင်ငံပေါ်မှာကိုရောကောင်းချီးပေးတော်မူပါ။မြန်မာနိုင်ငံဘက်မှာကိုရောမျက်နာတော်ကိုလှည့်တော်မူပါ။ ညောင်ကြီးသူများရဲ့အမျက်ရည်များကိုကိုယ်တော်တိမတ်တော်မူပါ။အော်ကိုရောပြမဖြစ်နိုင်တဲ့အရာများကိုပဲလေချင်းစိန်ခဲ့တဲ့ဘုရားကတိုင်းပြည်ကိုကိုရောကကောင်းစားစေပြီဖြစ်တဲ့အတွက်ကျေးဇူးတင်တယ်။အထူးသဖြင့်ကိုရောပြမောင်ကောင်းလို့မခင်ခင်တို့ရဲ့မိသားစုတွေလည်းအော်ဘေးလို့ရကိုကိုရောကရွှေ့ပြောင်းပေးပြီဆိုတာကြားရတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်။အော်ကိုရောပြတို့ရဲ့မိသားစုတွေဆွေမျိုးသားချင်
ချင်းဟာအကြီးကြီးမဟုတ်ပဲနဲ့တိုင်းပြည်အတွက်ဆုတောင်းဖို့တိုင်းပြည်အတွက်မမမမယက်တီဖို့ယုံကြည်ချင်းနဲ့တိုက်ပွဲဖို့ကိုကိုတော်ထားထားသောသူများဖြစ်ရတဲ့အတွက်ယေရှုကျေးနဲ့အိုးကိုတော်ဘုရားအထူးသဖြင့်တို့မကြတော့တဲ့ဒီနေ့ရက်ကာလမှာပဲလေအောဘွေမြန်မာနိုင်ငံရဲ့ပြောင်းလဲမှုများကိုတော့ကြားစင်မှာဖြစ်တဲ့အတွက်ယေရှုတင်ပါတယ်။နှစ်ဦးမကသုံးဦးမကတော့ကျွန်တော်တို့သဘောတူပြီးတော့လက်တွဲလက်ဆုတောင်းပြီးကိုတော့ကိုအော်ဟစ်တဲ့ခါမှာကိုတော်ကနားမြောင်းပြီးဖြစ်တဲ့အတွက်ယေရှုတင်တယ်။ချင်းမြောင်းရခြေကနေခြေဝင်းသွားရက်ကိုတော့ပို့ဆောင်ပြီးဖြစ်တဲ့အတွက်ယေရှုတင်တယ်။မြန်မာနိုင်ငံအတွက်ကိုတော့ကိုယေရှုတင်လက်ယေရှုနာမနဲ့ဆုတောင်းဆက်ကပ်ပါတယ်ဖခင်ခင်။အာမင်။လက်ကိုတီးလက်ထိုးပြားကိုချီးမွမ်းရအောင်။ယေရှုတင်ပါတယ်ကျွန်တော်တို့ပြန်ခံကြရအောင်။ဒီနေ့ဖျားခင်ကမျက်မှောက်တော်ထဲမှာပြန်လဲဆုံတွေ့စေတဲ့အတွက်ဖျားရဲ့ယေရှုတော်ကိုချီးမွမ်းပါတယ်။သက်သေခါချက်တွေကြားရတဲ့အခါမှာလည်းဖျားခင်ကိုအထူးပဲယေရှုတင်ပါတယ်လို့ကျွန်တော်တို့ခုနကရန်ရန်သက်သေခါသွားတယ်ပေါ့နော်။သူမနေ့ကလည်းချက်စီမှာသူပြောပြတော့အရန်ခေါ်ရရတယ်။သူ့အဖေကနားလဲအနေနဲ့ထိုင်းနေအစားလဲလုံးဝမဖတ်တတ်ဘူး။တကယ်ကိုလူနေနဲ့ကြည့်လို့ရှိရင်တော့ဖျားခင်နဲ့ဘလို့ဆက်ဆက်နိုင်မလဲလို့နော်ချင်းစရာရှိပေမဲ့ဖျားခင်ကသူတို့မိသားစုကိုအထူးချစ်တဲ့ဘုရားဖြစ်တယ်ဟာလေလုယာသူ့ဘေးကိုသူ့ဘေးကတကယ်တမ်းဆိုကျန်းစာလည်းမဖတ်တတ်ဘူးဘုရားရဲ့နှုတ်ကပတ်တော်မှာဘာပေါ်ပြလဲဆိုတာလည်းသူမသိဘူးဒါပေမဲ့ဟိုကျွန်တော်မမောင်းဆိုတဲ့မှာသူ့ဘေးကအိမ်မအိမ်မထဲမှာပြင်ရတယ်တဲ့သူဝင်တော့ဝိုးနေတဲ့ဘုရားကြောင့်ကိုသွားတယ်ဘုရားကြောင့်သွားတဲ့လမ်းတစ်လျှောက်မှာတထုံးပြီးတော့သူ့အထုပ်လေးကိုခြာထားခဲ့တယ်တဲ့နော်အဲ့အဲ့ရထလာတော့အော်ငါဘုရားကြောင့်သွားရင်ဘုရားခင်စီကိုသွားရင်ငါကဝင်ထုတ်ဖို့ပါရတဲ့အခွင့်ကိုရမယ်လို့သူသဘောပေါက်တယ်တဲ့။အဲ့ကြောင့်ကျွန်တော်ဘုရားကတော့စာတတ်မှမဟုတ်ပဲနဲ့စာလုံးဝမဖတ်တတ်တဲ့လူများကိုပင်လေသူတို့နားလည်နိုင်တဲ့နီးလာတဲ့စကားပြောတော့ဘုရားဖြစ်တယ်။ကျွန်တော်အပေါ်လေသူ့နာမည်ကလွဲလို့စာမဖတ်တတ်ဘူးစာလည်းမရေးတတ်ဘူး။ဒါပေမဲ့သူ့ကိုအိမ်မက်အားဖြင့်ယူပါယုံအားဖြင့်ကျမ်းစာကိုဖွင့်ပြပြီးတော့ကယ်တင်ခြင်းကိုပေးခဲ့တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။သူဖျားရဲ့နာမသာယုံဘုံကြည့်ပါစေ။ဒီမှာခိုင်တုံရှိလား။ခိုင်တုံရှိတယ်နော်။ခိုင်တုံလည်းတသက်ခံတဲ့ခါမှာကျွားအရန်ခွာရတယ်။သူကဒီကျွားတို့ဘူလန်ဆုံးဆန်းလမ်းဘေးမှာလုပ်တဲ့အချိန်မှာကလေးကသူကအိမ်တကြီးပေါ့အိမ်ရှင်လမ်းဘေးအိမ်ရှင်ပေါ့သူက။အာတခါလေလမ်းဘေးမှာခဲမဲ့ဖျားလေးကိုတဲလာတယ်နော်။အမျိုးမျိုးလုပ်အားပေးတယ်။သို့တော်လည်းပြဿနာကသူ့ရဲ့အလုပ်က၈နာရီအထိသူ့အလုပ်နေရတယ်နော်။ဘင်းသူတို့ကလက်မပဲဖတ်တာမဟုတ်ဘဲနဲ့တစ်မျက်နှာလုံးဖတ်တယ်တဲ့အပြတ်ထွက်ကိုလေဆိုတော့သူခင်ဗျာသူမျက်နှာလဲသူများပေးခဲ့လို့မရတဲ့ခါကြတော့เนาะထွက်မဲ့အခြေကဘလို့မှအဆင်မပြေဘူးဒါနဲ့ဘုရားခင်ကဘာမှဟိုဘာမှမဟုတ်ဘူးလို့ထင်ရတဲ့နီးလဲပေါ့တော့အရင်ခက်ခဲတဲ့သူ့ရဲ့ပြဿနာဘုရားခင်ကဖြေရှင်းပေးတယ် MD အစ်တတယောက်ရောက်လာရဲ့မင်းတို့ဘယ်ချိန်အလုပ်ပြီးလဲ6နာရီခွဲလောက်ပြီးတယ်ဆိုအာဆို9နာရီပြန်ကြတော့လို့ပြောတယ်တဲ့ hallelujah အဲ့လည်းသူ9နာရီပြန်လာတဲ့ခါကြတော့အရင်အဆင်ပြေတယ် home cell လည်းပြီးတယ်စနေလည်းမိတယ်ဘုဒ္ဓဟူးလည်းမိတယ်ဟာလေလုယာဒါကြည့်အရန်ကောင်းရတယ်တနင်္ဂနွေနေ့တိုင်းမှာလည်းဖွင့်ရဖို့ဆက်လက်ပြီးတော့ဖြားရှင်ပေါင်းပေးပါစေကျွန်တော်တို့ဩဂတ်လမှာဒါကြည့်တတ်နိုင်ခြင်းတွေကိုအားလုံးကခံစားရမယ်လို့ယုံကြည်ပါတယ်အာမင်ဟာလေလုယာရခိုင်ပြည်နယ်ဘက်မှာမျိုးမျိုးကြားရတဲ့ခါမှာကျွန်တော်တို့တင်းတော်ထဲမှာဒီကိုမောင်ကောင်းတို့မခင်ခင်တို့ကျွန်တော်တွေ့တဲ့လူတွေတဲ့ရင်မေးကြည့်တဲ့စုံစမ်းကြည့်တဲ့အခါမှာသူတို့မိသားစုတွေကဘေးလွတ်ရာကိုအစိုးရအကူအညီနဲ့စစ်သွေးမြို့ပေါ်ကိုသူတို့ရောက်နေပြီးဆိုတာကြားရတယ်။ဘုရားရှင်ကိုအထူးပဲကျေးဇူးတင်တယ်။ဟာလေလုယာ။
ဒီအသက်ခံရတဲ့အမျိုးတချို့တော့ဒီအသက်ခံရတဲ့ထဲမှာလည်းသူတို့ပါသွားတယ်သူတို့ကလူငယ်စုဖြစ်တဲ့အတွက်เนาะမျိုးလူမျိုးတွေဖြစ်တဲ့အတွက်ဆွေမျိုးမကင်းနေတချို့တွေပါတယ်ဆိုတော့ကြားရတယ်တိုးတော်လဲကျွန်တော်ဆက်လက်ပြီးတော့ဆုတောင်းရအောင်ဖခင်ကတတ်နိုင်တဲ့ဘုရားဖြစ်တယ်ဟာလေလုယာခါတနေ့မှာကျွန်တော်တို့ကကောင်းကြီးခံစားရတဲ့ခါမှာအမတ်တမဲ့နဲ့နေတတ်တယ်เนาะအရာအလုံးကဘုရားရဲ့
ဒီနေ့ကျွန်တော်တို့ဘုရားရဲ့ကောင်းကြီးတွေတသက်ခံစရာတွေရှိတယ်တသက်ပြီးတသက်ဘုရားကျေးဇူးတော်ကြောင့်ကျမ်းမာစွာနဲ့ကြော်ဖြတ်နိုင်တယ်ဒါတွေအားလုံးကဘုရားရဲ့ကျေးဇူးတော်ကြောင့်ဖြစ်တယ်ဟာလေလုယာကျွန်တော်ဘုရားကြောင့်တခါလာရင်ဘုရားအတွက်တခုခုလုပ်ရင်အရန်ပေးဆိုင်ရတယ်လို့ထင်တယ်တကယ်တမ်းကဘုရားရဲ့အခွင့်တော်ရှိလို့ကျွန်တော်တို့ဒါတွေကိုလုပ်ရတာဖြစ်ပါတယ် ဆိုက်ပြောရတဲ့ပြုံးပေးတဲ့ဘုရားကအချိန်တွေကိုဆိုက်ပြောခွင့်ပေးတယ်အသက်တာတွေကိုဆိုက်ပြောခွင့်ပေးတယ်ကျွန်တော်ရဲ့နှလုံးသားတွေငွေကြေးတွေကိုဆိုက်ပြောခွင့်ပေးတယ်ဒီဘုရားရဲ့ကျေးဇူးတော်ကြောင့်သာအခုကျွန်တော်တို့လုံရတဲ့အလုပ်တွေကိုလုပ်ခွင့်ရနေတာဖြစ်တယ်ဟာလေလုယာလက်ကုပ်ကြီးလက်ထိုးပြားခင်ကိုချီးမွမ်းရအောင်2019ခုနှစ်ရှင်လာတိကုန်ဆုံးတဲ့ဒီပို့ဆောင်တဲ့ဘုရားခင်န
of church growth. Hallelujah. အတင်းတော်ကြီးထွားတိုးတက်တော့နှစ်ဖြစ်တယ်လို့ကျွန်တော်ဝင်ခံနေတဲ့အရာဂျန်နရယ်လာတရနေ့ကစဒီညူယာညတော့ဆယ်နှစ်ကျော်သွားတဲ့အချိန်မှာကျွန်တော်စိတ်လှုပ်ရှားစွာနဲ့အာနှစ်ထောင်ဆယ်ခုနှစ်ခုနှစ်အတွက်ဝင်ခံချက်ကဘာဖြစ်မလဲဆိုပြီးတော့ကျွန်တော်စိတ်လှုပ်ရှားစွာနဲ့စောင့်မျှော်ခဲ့တယ်ရရနဲ့တတိုင်နဲ့ကျွန်တော်ဟုံးဆယ်တွေမှာကျွန်တော်စီဝေးတဲ့ခါတိုင်းမှာအများနဲ့ဝင်
o k a n a p i b a n e a t i n o s r a g a t a r o di a t i n o h a s i a k i m b u a t i n o s i a m a k o a t i n o d o m o t i n g e a t i n o l e m o b a n g a t i n o l o b e r e k a m a y e s u k r i t o p i a k u r o d a y e k a n a k u p i d e h a l l e l u j a Eri ateng do lo kyo re kri do ya ko kana ma te nai chano pa nai bo ya alonga ateng so bi ateng to bi yue we kera ga yeshu kri do pya pya ne hallelujah hallelujah Eri ateng do kri do ya ko kana lo go ma pi ma so lu sin ma bi be ne te ne ya ma yas tan kwa bo pya ye alo ba bo be ne song lin swa ne ji thwa bo ya pya pya ye alo ba pya ne hallelujah hallelujah Dine choro ga atendo ma a department ben aku shi le kaung saung ban ne yau shi le pa sa ban ne yau shi le a lo myo myin jae mo ben ne di chein ma choro wi nyin nyesi le che pyan swa myin ya ta ne ma khrit do ga tu ye ko khan na lo phit de tu ye ta do tami phit de atendo go pyan le tain sin me chein ma ja ke ma yau la do ma phit de amen cho atendo ma pa win khwin ya da ga bya ye jesus lo tat tat chao phit de lo a thu thapin yesu khrit do bya ga a pho kha go pe bi choro go yue we khe lo phit de thu bya shin na ma ta yu bong chi ba si na ma shi le lu go no sa ya aw di la ga ma lo atendo chi thwa do tat daw la phit de lo win khan ya aw da cha atendo go bya kin ga chi thwa chin phit yin jet chin song lein chin si chin de lo sa da ga le imadan ma atendo go tai khai de Tuga atendo go tai khai nai bi atendo ni pyat si bi atendo ni pyo kwae twa bi so yin no sara nga a pyo song chit de no so ra di ni twa lo di ma thai ne de yong ji tu ta u si ga atendo go ti saut do atendo go to kwa si do phya kin a chan si lo the ma a thong khan do tu nya phit bo a yak dai go nok kwa pat do a phit phya kin kaung chi bei ba si taman daw wit thu khan ji ni khan ge 46 ga ni 49 go phat chin ba de โชตุรุดีแลเบิ่มมันดอไนเนไดอสินตะนีตะญุฏฐีเนล้วยอารุสุจี้ออกตะนีตะญุฏฐีเนล้วยเนไดอสินเนาะบะลวยละอูเนาะจารุอะกูดาวะจาดาเรละโฮมเซตทวายะเปียนบิต้องจาเลโฮมเซตทวายะเปียนบิเนาะสะเนยอกลาเปียนบิตะนิงกะเนปุ๊กตะฮูเนาะอะบะลวยฮูเนเนาะบะลุลุกพี่รอตะลောက်ฐิเนาะพะยาด้วยอะตีนเนาะด้วยปาวินไนดาเลลูกฤกะตลอดอ้อจา ကနဦးခရရန်တွေကတော့ဘိမှန်တော်မှာတဲ့နေ့တိုင်းအစဉ်နဲ့တဏီတညွတ်တဲနေရွေးတဲ့ကိုအိမ်မှာလည်းမုတ်ကိုဖက်ပြီးတော့ကြီးဖြူရှင်လန်းဝမ်းမြောက်သောစိတ်နဲ့အစာဟာရကိုသုံးဆောင်ကြရတဲ့ဟာလေလုယာဒါကြောင့်ကျွန်တော်တို့စူပုတ်စောက်အောက်ပြီးဘုရားတော်တက်ဖို့ခုံးချသွားဖို့မဟုတ်ဘူးဆိုတာကျမ်းစာထဲမှာတွေ့ရတယ်အာမင်ဒါမှရှိလို့ပြောပါဦးဝမ်းမြောက်ရှင်လန်းစွာဘုရားကိုကိုးကွယ်ပါလို့ပ
Ya sao yaure kamale turu pwe ngaru pwe no turu ate ngaru ate turu department ngaru department mo bene tanyi tanyu de shi mo bya ye alu do phit de hallelujah asahara de ko le atu do kwa wa myaw so turu tong saung ja de le jesus lo chaung ja lo atin do ga ai bei ti lo ya de no sa de dia ma lo ayan ji nyut de ayan wa myaw de a la le bya ye jesus lo be amen bya de kin mo le chi mwa ywe de lu a paung lo she ma nyat na pwe lan chin khwe mo ya de de พระองค์ชี้ม้วนตัวตัวก็ญาณตายะเลยเนาะฮาเลลูยาแล้วจังติญาณๆญาณตายะขึ้นเลยส่วนพระองค์ญาณๆชี้ม้วนมาพระเจ้ามากะเลยคงเลยจ้นท้อเลยอายุรุอลุเลยเทียนแล้วได้นี่โกกไปเลยหนูเลยก็พระเยซูรอเจ้าญาณตายะแม่หนูเลยขึ้นเลยฮาเลลูยาฮาเลลูยาฮาเลลูยาหนูไม่แก่ตัวเนาะถ้าว่าก็บาบอกเลยเป้ ไปยินพี่ปิ๊ดติ่นไดเลยเนี่ยเนาะอาโกตรงๆชุบพี่บะเยวะส่งเนี่ยแล้วไม่ชื่อดอกเลยเนี่ยเนี่ยหลุเปรตตะดิชิบากะอ่ะไม่เช็ดกูล่ะเนี่ยงาพยาโกโกกวยล่ะจิแท้ไม่แม้สว่างาผิวเหมยเนี่ยฮาเลลูยาน้ามาชื่อหลุเปียวปองพยาโกชี้ม้วนเนี่ยเนี่ยมาลงว่าอามนาเนี่ยหลุเปียวยาอาเมนฮาเลลูยาดอกพะนะเนี่ยเจ้ามาชี้ม้วนเนี่ยผู้ส่วนชุบไล่บ่เนาะอาตะกาเนี่ยเกเป็ดมาจ้องลงส่วนเนี่ยตะกาเนี่ยตะกามาเป็
Turaga piya ko chima ne kamare. Lu apaushi ma mian na pon lai na dokun mo yare. Solo raga lurega turugo nei lo me yaru. Lurega turugo amienka lo me yaru. Lurega turugo soga lo me yaru. Alo lo ne lurega turugo chire kama. Wamya shun lami turugo chine da. Ei beite ya ko piya shi kaungi be ba se. Hallelujah. Hallelujah. เนี่ยน่ะป่นลั้นတော့အခွင့်ဘုရားကိုချီးမွမ်းခြင်းအဖြစ်ရတော့ယုံကြည်သူများဖြစ်ဖို့အရောက်တိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေအဲ့လိုတို့တို့တနည်းတညွတ်တဲနဲ့ဝမ်းမြောက်ကြတဲ့ကြည်ပြွှင်လန်းတော့စိတ်ရှိတဲ့ဘုရားကိုအတူတူချီးမွမ်းကိုးကွယ်ပြီးအစကားအားကိုတုံးဆောင်ပြီးနေတိုင်းတို့နေလာတဲ့ခါမှာလေကဲတင်ချင်းတို့ရောက်တော့သူတို့ကိုလည်းနေစင်မပြတ်သခင်ဘုရားကသင်းဝင်စေတယ်တဲ့ဟာလေလုယာ
ဆိုလိုတာကအခုခေတ်ပုံစံမျိုးနဲ့ကြည့်မယ်ဆိုရင်ကယ်တင်ခြင်းအတွက်နေတိုင်းလူတွေကပြင်ရှင်းကိုချင်းကပြီးတော့ဟာလက်မြောက်ပြီးတော့ဆူတောင်းပြီးဆက်ကကြအားလုံးပြောရအောင်နေတိုင်းဟာလေလုယာဟာလေလုယာဒီလမှာနေတိုင်းဘိသိက်ယေရှုနာမ၌ခေါ်ပါလေဟာလေလုယာသင်ဝင်စီတာကသခင်ဘုရားဖြစ်တယ်အဲ့ဒါကြောင့်အရန်ခေါ်ရတယ်ခါလေကြရင်ကျွန်တော်ကလေဟာငါလူတွေအများကြီးကယ်တင်ခြင်းရဖို့အင်္ဂလိပ်
ีฮ้อนี่แหละลูกอายุทรงมันยิ่งเท่าหรอกตรุษยืนยุดเลยตรุษพยายามโกงไปเลยฮาเลลูยาตรุษป้องพอเลยตรุษซีลงเลยอาเมนฮาเลลูยาตรุษอดุดุญะเวเลยอดุดุชวนลั้นเลยไอ้ห่าก็จี้มาเลยเอวอังกฤษเตียขึ้นเลยลูกเด็กก็จี้ได้มาดีกองนี่ไอ้เล่ปัสสาวะชันตาแม้เนี่ยเนาะตะเชิงอดุดุซ้าจาเลยบาเป็นเดี๋ยวเราที่เสดนาชี้จาละဒီကောင်လေးကြီးကအလုံးထဲမှာလည်းငါတို့လိုပဲတိတ်အစင်မပြေဘူးတော့လို့လည်းသူတို့ကြီးအများကပြုံးရွှင်နေတယ်အများကဝမ်းမြောက်နေအများကကခုံနေတယ်လူတွေကအဲ့ဒါကိုစိတ်ဝင်စားလာတယ်။အော်ငါတို့လည်းသူတို့စီသွားတယ်ဆိုရင်တော့သူတို့လိုဝမ်းမြောက်နိုင်မလား။သူတို့လိုများငါတို့ကကစီမနေတော့ပဲနဲ့စီစီလုံးလုံးနဲ့ပေါင်းတင်တဲ့အရာသာရနိုင်မလား။တိတ်ချင်တဲ့လူတွေကစိတ်ဝင်စားတဲ့လူတွေကရောက်လာကြတယ်။ဟာလေလုယာ။အဲ့ဒီအချိန်မှာသခင်ဘုရားကလူတွေကိုတင်းဝင်စေတယ်တဲ့။ကျွန်တော်ကတခါတည်းကိုလုံနိုင်လို့ထင်တယ်နော်ကိုကချစ်ပေါလို့ပြောတယ်လို့ငါတို့ကလုံလို့ရတဲ့အရာကိုလုပ်တယ်အပင်ကိုပေါက်စေတာကြီးထွားစေတာကဘုရားခင်ဖြစ်တယ်တချို့လူတွေကမျိုးစေ့ကိုကျဲမယ်တချို့လူတွေကရေလောင်းမယ်တချို့လူတွေကပေါင်းတင်မယ်သို့တော်လည်းအပင်ကိုဖြစ်ပွားစေတာကဘုရားခင်လည်းဖြစ်တယ်ဒါကြောင့်ဒီလမှာကျွန်တော်ဘုရားကိုများများနေရပေးရအောင်သူ့ကိုများများချီးမွမ်းရအောင်ဒီလကကျွန်တော်အသင်းတော်နေ့တိုင်းတိုးပွားမယ်နေ့ဖြစ်တယ်တိုးပွားမယ်လဖြစ်တယ်ဟာလေလုယာလက်ခုပ်ကြည့်ပြီးတော့အတည်ပြုကြရအောင်ဒီနေ့ကကျွန်တော်လရဲ့အသီးမှုပြောတဲ့နေ့ဖြစ်တဲ့အတိုင်းပဲတလလုံးစာဒီကောင်းစင်အောက်မှာနှလုံးသွင်းရမယ့်အရာများကိုကျွန်တော်ပြောသွားမှာဖြစ်တယ်တမန်တော်ဝိတုခန်းကြီး5အခန်းငယ်7ကနေ14ကိုလည်းဆက်ပြီးတော့ကြည့်ချင်ပါတယ်ခန်းကြီး5 7ကနေ14တမန်တော်တို့ဒီလည်းလူများရှိမှနမိတ်လက္ခဏာအံ့ဝယ်သောအမှုရာများကိုပြုကြ၏ဟာလေလုယာနမိတ်လက္ခဏာဆိုတာကပြောက်ဆုံးသောဝိညာဉ်တနည်းအားဖြင့်ဘုရားကိုမတိသေးတဲ့လူတွေအတွက်ငစာဖြစ်တယ်။အာမင်။ကျွန်တော်ယုံကြည်သူတွေကဟိုတယောက်ကအလုတ်ချိန်ရော့သွားပြီ။ဟိုတယောက်ကလက်ကတိုးလာတယ်။ဟိုတယောက်
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်တ
Amen. ကျွန်တော်ကဘုရားသားဖြစ်လို့ဘုရားရဲ့သမီးတွေဖြစ်လို့ဒီကောင်းခြင်းမင်္ဂလာနဲ့ထိုက်တန်ရခြင်းခွင့်ဖြစ်တယ်အဲဒါဘာမှဘုရားကမသိတဲ့လူတွေကလာတဲ့ခါမှာသူတို့ယေရှုကိုယုံကြည်တဲ့အဖွဲ့တွေကသူတို့ခရစ်ယာန်တွေကသူတို့ဟာလေလုယာအသင်းသားတွေကဟာလေလုယာဟာသူတို့ညနေကောင်းခြင်းခံစားရတယ်သူတို့ကအမြဲရှေ့ရောက်တယ်သူတို့ကအမြဲဝမ်းမြောက်နေတယ်သူတို့ကအမြဲချမ်းသာတယ်သူတို့ကငါတို့မြန်မာပြည်န
ြူတဲ့ငါစာတွေဖြစ်တယ်အာမင်ဒါကြောင့်ဒီလမှာတင့်အားဖြင့်လူအများကြီးကိုဆွဲခေါ်နိုင်ဖို့ဟာလေလုယာတင့်တက္ကမနမိတ်လက္ခဏာများများဖြစ်ဖို့ဖြားရှင်ကောင်းကြီးပေးပါစေတပန်တော်တွေကလူတွေရှေ့မှာသူတို့ကနမိတ်လက္ခဏာပြုတယ်တဲ့ဟာလေလုယာဟာလေလုယာနာမရှိတဲ့လူလက်ရပဲလက်ဝဲပဲနှုတ်ဆက်ပါအောင်ငါတက္ကမနမိတ်လက္ခဏာဖြစ်မဲ့လာဖြစ်တယ်လို့ပြောရအောင်အလုံးမကောင်းစားဖို့တော့လက်ခတ်တော့ဖို့တော့မဟုတ်ပဲနဲ့တင်ဆုတောင်းပေးတဲ့လူတွေကကျမ်းမာတော့မှာဖြစ်တယ်။တင်ကောင်းချီးပေးတဲ့လူတွေကကောင်းချီးရတော့မှာဖြစ်တယ်။တင်ဆုတောင်းပေးခြင်းအပြင်လူတွေကယာတူတော့တော့မှာဖြစ်တယ်။တင်ဆုတောင်းပေးခြင်းအပြင်လူတွေကအလုံးရတော့မှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အရင်တော့ကတော့ကိုယ့်ကိုယ်သူများကတောင်းပေးမှကောင်းချီးရမယ်လို့ထင်တယ်။တတိမင်းနဲ့တိုးတက်လာတော့ကိုယ့်ကိုယ်လေးတော့တောင်းတက်လာတယ်။အခုနောက်တစ်ဆင့်ကိုတိုးတက်အောင်ကိုယ်ကသူများကိုတောင်းပေးတော်သူများဖြစ်ရအောင်။ဟာလေလုယာ။ဘုရားနာမယကနာကိုတည်ဆောင်တော်သူများဖြစ်ကြရအောင်အာမင်ဟာလေလုယာဟာလေလုယာဒီမှာရေးထားတဲ့တမန်တော်တွေကလူတွေရှေ့မှာနမိတ်လက္ခဏာအံ့ဖွယ်သောအမှုရာတွေကိုပြုကြတယ်တဲ့ထို့သူအပေါင်းတို့သည်ရှောလမုန်ကနားပြင်၌တညိတညွတ်ထဲနေကြသဖြင့်ကျွင်းသောသူတစ်စုံတစ်ယောက်များမပေါင်းဖော်ဝင့်တော်လဲလူများတို့သည်ကောင်းချီးပေးကြ၏မယုံကြည်သေးသောသူများကပင်လေကျွန်တော်ကိုကောင်းချီးပေးတော်မှာဖြစ်တယ်ဟာလေလုယာဟာလေလုယာသခင်ဘုရား၌ယုံကြည်သောယောက်ျားမိန်းမအပေါင်းတို့သည်သင်ဝင်ကြ၏။သင်ဆုတောင်းပေးလို့လူတစ်ယောက်ကျမ်းမာသွားတဲ့အခါမှာအဲ့ဒီလူကသူ့ကိုကျမ်းမာစေတဲ့ဘုရားကိုတည်ဖို့အကြောင်းဖြစ်ပါစေ။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ခဏခဏပြောသလိုပဲနော်။ကျွန်တော်ဆုတောင်းပေးတဲ့အခါမှာဟာအနာရောဂါငြိမ်းသွားပြီ။အဲ့ဒါကိုဂိတ်ဆုံးလို့ကျွန်တော်ထင်တယ်မဟုတ်ဘူး။ဘုရားကထာဝရဘုရားကသို့မဟုတ်သခင်ယေရှုခရစ်တော်ဘုရားကငါတို့ကိုအနာရောဂါငြိမ်းစေတဲ့ဘုရားဖြစ်တယ်ဆိုတော့ယုံကြည်ခြင်းကအဲ့ဒီလူကိုကောင်းကျိုးမပို့သေးဘူးနော်သူ့အတွက်သူ့ရဲ့အဖြစ်အတွက်အသေးခံပြီးတန်လျှင်ရှင်ပြန်ထမြောက်တဲ့တစုတည်းသောဘုရားဖြစ်တယ်လို့ယုံကြည်မှသာလေသူကငရဲကနေလို့ဒီကောင်းကျိုးရောက်မှာဖြစ်တယ်ဒါကြောင့်အခုတခါတည်းပဲကျွန်တော်တို့ခံယူရအောင်ဘာလို့လဲဆိုတော့သင်ဆုတောင်းပေးရင်နမိတ်ကခါတွေကလိုက်လာတော့မှာဖြစ်တဲ့အတွက်ဟာလေလုယာအဲ့ဒီခါတိုင်းမှာသင်တဲ့ကျလို့ဂရိယာရမှာကသူ့ရဲ့ဝိညာဉ်ဒီထိုနမိတ်လက္ခဏာကိုဖြစ်စေသောဘုရားကိုတည်ဖို့အကြောင်းဖြစ်ပါစေ။အာမင်။ဟာလေလုယာ။ဓမ္မနဝိတုခန်းကြီး7ခန်းငယ်19ကနေ24ကိုကျွန်တော်ဒီမှာထိုးထားပြီးမယ်လို့ယုံကြည်တယ်ရှိတယ်ဆိုတော့အားလုံးဒီလိုကဖတ်ရအောင်တင်းနစ်သုံးထိုမှတပါမြို့များတို့တိုင်အောင်သွား၍ယူဒလူတို့အားသာနှုတ်ကပတ်တရားတော်ကိုခေါ်ပြောကြ၏ဒီမှာခဏရရအောင်တတိဖန်ကပထမဆုံးတော့မာဒူရာဖြစ်တဲ့သူယုံကြည်ခြင်းအဖြစ်သူ့ရဲ့ယုံကြည်ချက်ကြောင့်ဂဲနဲ့ဒေရက်ကြီးပေါက်တက်ခြင်းကိုခံရတဲ့သူ့ရဲ့ဒီအမှုပြီးသွားတဲ့အခါမှာယုံကြည်သူခရိယာများသည်ပြင်းစဲနေဆက်ခြင်းအမျိုးမျိုးကိုခံရပြီးတော့သူတို့ကတနည်းအားဖြင့်မနေလို့မရတော့ဘဲနဲ့အရက်ရက်ကိုဝဲပြားသွားကြတယ်တော်တော်သားဆိုရင်တော့နော်ညစ်ဆဲလက်ခံရတယ်ညစ်ဆဲလက်ခံရတယ်ကိုနေရကိုထားခဲ့ပြီးတော့ဆွန့်လွတ်ပြီးတော့အများကြီးဒုက္ခခံရတယ်ဒီတထေဖန်ရဲ့အတိတ်တက်ခံရတဲ့အမှုကိစ္စကလည်းရှိထားတယ်ဆိုတော့ကျွန်တော်ပါဇက်ပိတ်ပြီးတော့နော်ကိုကိုအရဟံတနာပြီးတော့ငုံနေဖို့ပဲသို့တော်လည်းကနဦးယုံကြည်သူတွေကအဲ့ဒီညစ်ဆဲခြင်းကိုခံရလို့တခြားတနေရကိုရွှေ့ပြောင်းပြီးတော့အရရက်ကိုကွဲပြားပြီးရောက်သွားတဲ့အချိန်မှာတော့မှသူတို့ကနှုတ်ကပတ်တရားတော်ကိုဟောပြောတယ်တဲ့ဟာလေလုယာဟာလေလုယာနာမရှိလို့ပြောပါအောင်အချိန်တိုင်းမှာဟောရမှာကနှုတ်ကပတ်တော်ဖြစ်တယ်လို့ပြောရမှာ။ညစကြေခါရတဲ့အချိန်မှာဟာလေလုယာ။တတိယပြည့်အစင်မပြည့်ဆုံးအချိန်မှာအခက်ခဲဆုံးအချိန်မှာအကြမ်းတမ်းဆုံးအချိန်မှာမိသားစုထဲမှာတင်ချင်းတရားရောက်လာတဲ့အချိန်မှာအလုံးပြုတ်သွားတဲ့အချိန်မှာအဲ့
experts approve မဖြစ်တဲ့အချိန်မှာမကျန်းမာတဲ့အချိန်မှာသင်တဲ့ချက်တော့လုပ်ရမယ်လို့ကနှုတ်ကပတ်တော်ကိုအမြဲတမ်းဟောပြောဖို့ဖြစ်တယ် hallelujah amen သူပါအောင်ကြကြလေး amen အခုအစားကျတော့အသင်းတော်မှာရှိတဲ့လူတိုင်းကနှုတ်ကပတ်တော်ကိုအချိန်တိုင်းမှာဟောပြောတော်သူများဖြစ်ရမယ် amen ထို့နောက်မှာလူထို့သူအချို့တို့ဒီကုကရုပြည်သားကုရင်ပြည်သားဖြစ်၍ NGO မျိုးတို့သွားပြီးပြင်သခင်ယေရှုအကြောင်းဒီဟူသောအေဝံဂေလိတရားကိုဟေလင်နစ်လူတို့အားဟောပြောကြ၏ hallelujah အေဝံဂေလိတရားဆိုတာဘာလို့အကြောင်းလဲ amen တခါတလေမှာနော်နောက်ဆုံးဟောအေဝံဂေလိတရားတွေအများကြီးရှိတတ်တယ်နော်ကျော်ရဲ့အေဝံဂေလိတရားဒီကိုအကြောင်းသို့မဟုတ်ကိုအသင်းတော်အကြောင်းတော်မဟုတ်အကိုကောင်းမယ်လို့ထင်တဲ့ခံယူချက်တစ်ခုအကြောင်းအဲ့လိုမျိုးမဟုတ်ပဲနဲ့ယေရှုခရစ်တော်အကြောင်းကိုဟောပြောခြင်းကစစ်မှန်တဲ့အေဝံဂေလိတရားဖြစ်တယ်။ယေရှုဒီဘုရားရဲ့သားတော်ဖြစ်တယ်။အပြစ်မရှိတဲ့ဘုရားရဲ့သားတော်ဖြစ်ပေမဲ့အပြစ်သားများအတွက်လက်ဝါးကားလိုက်ပေါ်မှာအသေးခံတယ်။သင်ချင်းမှလမ်းမဆုံးပဲနဲ့၃ရက်မြောက်တဲ့နေ့မှာပြန်လဲရှင်ပြန်ထားပြောက်။သူ့ကိုယုံကြည်တဲ့လူတိုင်းကိုတနေ့မှပြန်လာခေါ်အောင်မဲ့အသက်ရှင်တဲ့ဘုရားဖြစ်တယ်။ဒါကစစ်မှန်တဲ့အေဝံဂေလိတရားဖြစ်ပါတယ်။နာမရှိလို့ပြောပါမယ်ဆွေခင်ဗျာအဲ့လိုတော့ပြောလို့ပြောရအောင်အာမင်အခုကျွန်တော်ပြောသွားတဲ့အချိန်မှာတော့အမလေးဒါလေးကကြားငငယ်လေးကကြားထားတာလို့တချို့တွေကသိနေမလားအဲ့ဒါကအေဝံဂေလိတရားပဲအာမင်ဟာလေလုယာယေရှုအကြောင်းကိုလူတိုင်းကပြောရမှာဖြစ်တယ်အာမင်ဒါကြောင့်အေဝံဂေလိထွက်တဲ့ဟာ BMW ဖွဲ့ထဲမှာပါရင်ကျွန်မကမပြောတတ်ဘူးကျွန်တော်ကမပြောတတ်ဘူးမစားတတ်ဘူးမဆုံးတတ်ဘူးခက်စားမရှိဘူးယေရှုအကြောင်းကိုပြောထည့်လိုက်ပါအဲ့ဒါအေဝံဂေလိတရားပဲHallelujah! တင့်ကိုတော်မအခုတင်နားလည်ထားတဲ့ဘုရားရဲ့ message ကတင့်ကိုတော်မကယ်တင်နိုင်မယ်ဆိုရင်တင်ပြောတဲ့တင်တစ်ဆင့်ပြောလိုက်တဲ့လူကိုလည်းကယ်တင်နိုင်မယ်လုံလောက်တယ်ဆိုတော့ယုံကြည်စင်ခြင်းနဲ့ Amen! Hallelujah! အားလုံး27ကိုအတူတူဖတ်ရအောင်သခင်ဘုရားကြီးလက်တော်သည်ထိုသူတို့နှင့်တကွရှိတော်မူသဖြင့် Hallelujah! Hallelujah!ကျွန်တော်ပေါ်မှာဘုရားရဲ့လက်တော်ရှိလာတဲ့အခါမှာကျွန်တော်တော်လို့တတ်လို့နော်အဖော်မြူလာနေတဲ့အင်္ဂလိပ်ဟောတာအရင်ကျွမ်းလို့ဘုမလို့ရှင်လက်စကလုံးနဲ့အရင်ကျွယ်လို့ဘုမရုပ်အရင်ချောလို့ဆွဲဆောင်မှုအရင်ရှိလို့နော်ဘုမလို့ရှင်လက်ဟာအဝတ်စားတဲ့ uniform နဲ့ဝတ်လို့နီးပရိရဲ့ကျွယ်လို့မဟုတ်ပဲနဲ့ဘုရားရဲ့လက်တော်ဟာသူတို့ပေါ်မှာရှိတဲ့အတွက်လူတွေကယုံကြည်ကြတယ်တဲ့ hallelujah တခင်ဘုရားစီကိုပြောင်းလဲပြီးတော့ရောက်လာကြတယ်တဲ့ hallelujah ဒါကြောင့်အင်္ဂလိပ်ကျတဲ့စိတ်အားထက်သန်သောနှလုံးသားဟုတ်တဲ့ no ပြောတဲ့ရှာသင်ပြောတဲ့ခါမှာပြောင်းလဲနိုင်တဲ့ဘိသိက်ဘုရားရှင်ဒီနေ့မှာတင့်ပေါ်မှာသုံးလောင်းပါစေလက်ခောက်ကြည့်ပြီးတော့ကျွန်တော်အတည်ပြုရအောင်နားမရှိလို့ပြောပါဦးငါအခုတော့ငါရဲရဲဟောတော့မယ်လို့ပြောရအောင်ကိုယ့်ရဲ့မိသားစုဝင်တွေကိုလည်းရဲရဲစွာပြောပါတစိမ့်တွေကိုလည်းပြောပါ hallelujah ကျွန်တော်မနေ့ကဒီ spot တွေကိုသွားကြတယ်ကျွန်တော်စက္ကန့်နဲ့တော့ကောင်းမောင်းရလေခါတလေကြာရင်ဟိုနာမထိုးတတ်ဒီနာမထိုးတတ်ကိုမထွန်းတဲ့နေရာဆိုတော့ကဲ MRT လေးစီးပြီးသွားမယ်ပြောပြောပါပါလမ်းကြောင်းကလည်းအရင်တဲ့တယ်ဆိုတော့အဲ MRT လေးစီးပြီးသွားတာ you know MRT မှာတဲ့ကြောင်လည်းရှိသေးတယ်ဝစ်ဆုံတဲ့တယောက်ကလာတယ်လေအင်ဂျင်နီယာဆိုတော့အရင်မမိပဲဒါပေမဲ့တော့ဟိုဘက်နားလာမှထိုင်လာဆိုဟိုတယောက်ကငါတို့နဲ့အတူတူသွားမှာပဲဒါပေမဲ့ဘသူလဲဆိုတော့လည်းကိုမသိဘူးလေနော်အဲ့ဒါသွားကြတယ်ဟိုက Chinese garden တော့ကျွန်တော်အဲ့မှာထွက်ရထားတဲ့နေထွက်တော့ကျွန်တော်သူ့ကိုချင်းခတ်ပြီးတော့အဲ့โอ้สปอร์ตเดย์ตั้วมาล่ะจ้ะเอ๊ะဟုတ်တယ်လေအဲကျွန်တော်ပေါ်တက်လာဆိုဘာကြုံးမလဲကြုံးမလို့ရှိပါပါတဲ့အော်မဆုံးပေါ့အဲဒါကြောင့်ကျွန်မညမဘာလို့ပြောလဲလေအဲဒါကြောင့်လည်းညမခေါ်တော့နည်းနည်းတော့ပြောတာဟုတ်လေနော်ဘာဖြစ်ဖြစ်ကဲဟုတ်ပြီဒါပေမဲ့သူတော့ငါ့ကိုသိဖို့မပေါ်ဘူးလို့အော်ကျွန်မချင်းလူမျိုးပါလို့ပြောဟုတ်လားဘာချင်းလဲအော်ကျွန်မတိတိမချင်းဆိုကျွန်လည်းအော်တော်တော်ငါ့ကိုမသိဘူးပဲအော်ဒါကြောင့်ဒီမှာရောက်လာလို့ကျွန်တော်မြင်ကြည့်တာပေါ့နော်ဆိုတော့ဘုရားကျောင်းရောက်တော့ငါ့ကိုတော့တိလောက်ပါတယ်ပေါ့လေအဲ့ဒါပရမတော့ရောက်ပါလေရောက်ပါဆိုလို့မဲ့လေအလိုဝါလေးတိတ်ရောက်ပါဦးလေအဲကိုလည်းမအောင်လေးနဲ့ခုတော့မှလည်းနေချိုးဆန်းထွက်လာတာလေအော်တော့အဲ့လားလေးပဲပြောရုံရှိသေးတယ်အမတီကနေကျွန်တော်ထွက်လက်ထွက်ရောအာရှရအာဆာမလာပြီဘာညာတို့ချောက်ချီကဘယ်လိုလဲနောက်ဆုံးနောက်ဆုံးနောက်ဆုံးပြောအားလေးရှောင်နေတော့တာလေအကျော်ချက်ချင်းကတတိယအော်အဲ့ချင်စီအသင်းတော်လို့ကျွန်တော်တို့ပြောပြောနေတဲ့လူရာကနန်းပဲရှိတဲ့အထဲမှာတော့မှကျွန်တော်နဲ့တိကျဆက်ဆံမှုအရင်နေနေတဲ့လူတချို့ရှိတယ်နော်သူတို့ကသူတို့အဲ့ချင်စီအင်းကြီးတို့ကိုပြီးတော့လာပေမဲ့တော့ကျွန်တော်နဲ့တိကျမှုလုံးဝမရှိသေးတဲ့လူတချို့တော့ရှိသေးတယ်အဲ့ကြောင့်ကျွန်တော်ဒီစီဝိုင်းထဲမှာလည်းအလကားနေဖို့ပုံပဲနဲ့ကျောင်းနဲ့တယောက်ဖျားရဲ့ကောင်းမြတ်ခြင်းတွေပြောဖို့ဖြစ်တယ်အင်္ဂလိပ်ပြောဖို့ဟောဖို့ဖြစ်တယ်ဖျားရဲ့ကယ်တင်ခြင်းကိုဝေငှဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာ
Hallelujah. We did that all to your people. You tell me, Pastor, how you be passing. You don't know when you go up there and tell me what happened when they go at that time. You know, Pastor, you tell me how you be passing. Hallelujah. Then now I could tell me that you got a care. You and ya. Dine had to end up so many people. You got your shoe, but never can care and do job. You can't so yeah, but not one less. You're going to know. Ah, sport him out of your letter. Not that they all know. They want me yet. What they want, come get one. Tower up to one. No. So, a yanty go blue homeland. Malo up and a mima go up over there. The guy, my job, a matter make it while in a town yariga. Jory, Tower, Galati, a soap, be there. That's all. Jory, a theta. Jory, hope you're as a gali, the api, Luamiaji, or Mabiakina, county baby door, young chibi piakis, you go, young labo, and red, immortal loa barre, and I got piakin, let door, Jory, or Mashibo, no, I did. Hallelujah. Again, I send him a two a child. You know, she knew that she got a thing of each other, and you know that I'll pass him your job. But Nabago said, Look at it, but who said, Look at it? But Nabago said, Look at it. Any Banabas got your wife, come on it. Piagin, Jesus, or you go to one being beat up. I am one year one that she beat up. Any look a pound of gold, and you know, she didn't do a pound of gold. Young Jesus saying that the Kimbiago, me, where Java, so we are to go. A teacher, I don't know, sorry. Told to the two of bounty, hallelujah. ပြားကြောင်းစိန်ခေါ်တယ်အဲ့ဒီလောကပတ်တော်အားဖြင့်ကျွန်တော်အင်္ဂလိပ်ကြောင်းကိုဟောမဲ့ကျွန်တော်ရဲ့အသက်တာဟာလူတွေကသူတော်ကောင်းလို့သတ်မှတ်တဲ့လူဖြစ်ဖို့တော်လိုအပ်တယ်အာမင်ကျွန်တော်ကောင်းကင်ရောက်ဖို့ကယ်တင်ခြင်းရောက်ဖို့သူတော်ကောင်းဖြစ်ဖို့တော့မလိုဘူးလေဖျားရဲ့ဂျေဇုတော်လုံလောက်ပါတယ်တင်းသူတော်မကောင်းနဲ့ကောင်းကင်ရောက်နိုင်တဲ့ယုံကြည်တယ်ဆိုရင်သို့တော်လေယုံကြည်ခြင်
ဒီနေ့ကစာကျော်အချစီအသင်းတော်မှာလူတိုင်းကအဲ့ဒီလူတွေတရားကိုသိဆောင်နိုင်တယ်။ဒါကြောင့်ဒီနေ့ကစာကျော်အချစီအသင်းတော်မှာလူတိုင်းကအဲ့ဒီလူတွေတရားကိုသိဆောင်တော့အသက်တာနှုတ်ရှာရရှိဖို့ဖြားခင်ကောင်းကြီးပေးပါစေ။ဒါမှမဟုတ်ဝိတုကန်ကြီးစချောက်ခန်းငယ်ကအရေးကြီးတဲ့အားလုံးတို့ကအတန်များကိုလွှင့်နဲ့ဖတ်ကြရအောင်နှလုံးသွင်းရအောင်ဒီနေ့တော့ထို့သောအသင်းတော်တို့သည် တနေ့ထက်တနေ့ဟာလေလုယာအရင်အတွက်ကိုလည်းဆက်ဝင်စားတော်ဘုရားဖြစ်တယ်တင်းနာမထိုင်ကုန်လို့ရှိတယ်ဆိုရင်အဲ့ဒါတင်းတောင်းဖြစ်ပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်အစားကြောင်းစုတောင်းခြင်းမှာကျွန်တော်ညီမကြောက်ကသက်တည်ခံတယ်သူရဲ့အရာချေရတဲ့အကြောင်းတွေပဲတကယ်ချင်းတယောက်နော်အသက်ရရအားဖြင့်ဒါဆုံးပါရမယ့်အပြင်မဟုတ်သေးဘူးသို့တော်လည်းသူကွယ်လွန်သွားတဲ့ခါမှာအင်မတန
ိဝင်ကလေးတရားကိုကိုဝင်ငါလိုက်အောင်ဘယ်လောက်ဝမ်းနည်းစရာကောင်းလဲဒီနေ့ကျောင်းတော်အသက်တာကယုံကြည်ခြင်းမှာခိုင်ခန့်ငြင်းမြန်ခြင်းအားဖြင့်ကျောင်းတော်ရဲ့အသက်တာကျောင်းတော်ရဲ့ယုံကြည်ခြင်းကိုဘုရားခင်မြင်တဲ့အခါမှာဟာလေလုယာဟာလေလုယာအရင်အသက်အားဖြင့်တနေ့တစ်နေ့တစ်နေ့အသင်းတော်ကိုလည်းဘုရားခင်ကတိုးပွားများပြားစေမှာဖြစ်တယ်ဒီနေ့ကျွန်တော်နှုတ်ကပတ်တော်လေးကိုခံယူယုံဩတလားစာကောင်းစင်လေးတခုရပြီအဲ့လိုတော့မဟုတ်ပဲနဲ့တော့တကယ်ယုံကြည်စိတ်ချင်ပါတယ်တင့်အားဖြင့်အနည်းဆုံးဒီလမှာလူပနှစ်ယောက်ပြောင်းလဲဖို့တင်ယုံကြည်တယ်လေအာမင်ဟာလေလုယာပြောင်းလဲဖို့ယုံကြည်တယ်ဆိုရင်အနည်းဆုံးတင်ဘုရားကြောင့်ကိုတော့သွေးဆောင်လာခေါ်လာတော့မှာဖြစ်တယ်အနည်းဆုံးတင်အဲ့ဒီလူနဲ့ဆက်သွယ်လာတော့မှာဖြစ်တယ်
ဒီကနေ့တော့ဝဲမှာရှိတယ်ဆိုရင်ဖုန်းလေးတော့တင်ခေါ်လာတော့မှာဖြစ်တယ်အနည်းဆုံးတင်အဲ့လိုလည်းနံမျိုးခေါ်ပြီးဆုလေးတော့တောင်းလာတော့မှာဖြစ်တယ်အာမင်နားမှာရှိလို့ပြောပါဦးဒီလမှာအင်္ဂလိပ်တွေဆုံးဖြတ်ချက်တစ်ခုချပါလို့ပြောရအောင်အာမင်ဟာလေလုယာဟာလေလုယာကျွန်တော်တို့ကတရားကိုနာတော်သူပဲပုံပဲနဲ့တရားကိုကျင့်တော်သူဖြစ်ဖို့လိုအပ်တယ် ဒီကမှာအသင်းတော်တို့ပွားမယ်ဆိုတော့ကောင်းကင်ကလည်းလူတွေကိုဘုရားကချပေးမှာမဟုတ်ပဲနဲ့သင်တဲ့ကျွန်တော်ကအသင်းတော်ဘိမ္မာတော်လူရှံထွက်တော်ရောကျွန်တော်တို့ဘာကြိုးနေရှိတယ်လဲကျွန်တော်ရဲ့ကျွန်တော်ကိုဘုရားကလာခါတိုးပေးမှာလားမဟုတ်ပဲနဲ့ဒီအရာကခြောက်ရကာလပြောဖြစ်တယ်ဟာလေလုယာငရဲကလည်းခြောက်ရဖြစ်တယ်လို့ကောင်းကင်ကလည်းခြောက်ရဖြစ်တယ်ဒါကြောင့်သင်တဲ့ကျွန်တော်ကအချင်းနဲ့နေ့
ကျွန်တော်ဖတ်ပါတဲ့ကျမ်းစာတွေထဲမှာအတရားဟောဆရာတွေကအတမရှင်ပါစာတွေကတမရှင်အေဗင်ဂေလိဆရာတွေကလို့ဘယ်မပြောထားပဲနဲ့နော်ယုံကြည်တော်သူတိုင်းရဲ့တတ်တာအဖြစ်ဖျားခင်ကသူ့ရဲ့အေဗင်ဂေလိတကယ်စကားကိုပြန်ပွားစေတော်ဖျားခင်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်တင်ရယုံကြည်သူဖြစ်တယ်ဆိုရင်တင့်အားဖြင့်ဖျားခင်အသင်းတော်ကိုတည်ဆောက်မှာဖြစ်တယ်မဿဲခန်းကြီး 16ခန်းရဲ့16မှာငါဆိုဒီကားတင်ဒီပေကြီးဖြစ်ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်ပြီးထိုအသင်းကိုမရဏနိုင်ငံဤတကားတို့ဒီမနိုင်ရာဟာလေလုယာမရဏနိုင်ငံရဲ့တကားတို့ကမနိုင်ရဘူးလို့ပြောတဲ့အခါမှာเนาะကျွန်တော်အသင်းတော်ဆိုတာကိုစာရင်ကအင်မတန်မှဖြည့်စည်ခြင်းလေဆိုတာကိုတတိထားပြီးအတွင်းလိုအပ်တယ်ကျွန်တော်မြန်မာပြည်ကိုပြန်သွားပါဟိုလက်လက်ပြီးတော့နိုင်ငံတကာမှာရှိတဲ့အသင်းတော်တွေကိုသွားက
pila. Tomo atin tani say wan kwe pia chin a pila. Tomo aya me atin no go. Taku ku a pi yat tan bu no. Tomo yat tan chua bu re. Mi lo mi o so yin. Nyin kwa bu. Tomo ni nan mi bu yi lao nai kulo. Nyin kwa bu no. Khan sa chet de a pi. O a mi o mi o do ya li a pi. Sa ra nga a mi e da. Ma piat lo sao ne. Tu say we za ra ga. Krit do ye o khan na di u do. Atin no go piat si nai bu do pi ne. แล้วจ้ะจ้ะเราก็โทรสาดาเนี่ยอาจารย์ซีเนี่ยตะเพ็ดมาพญาเนี่ยตบอดูด้วยจ้ะเราก็ยัดติผู้อย่างด้วยโหลอ่ะเนี่ยฮาเลลูยาแกเนี่ยสาดาก็ตื่นแท้มาตะคู่ก็อลุวินลุเตวินลาบิอ่าเนี่ยอะเต็นเรามาบ่ปาเราบ่อูปาตะมุชิอะเต็นเราแต่มาบ่มาสะกัดเราบ่งาลุเนไรแล้วอกลุอะละกาบาเวอะฉิงกုံดาเวရှိတယ်ခေါအကုံดาเวရှိတယ်တခုခုအားဖြင့်ကျွန်တော်စိတ်တဲကြဖို့စာရံကလောက်လာပြီဆိုရင်အဲ့ဒီစာရံကိုကျွန်တော်အ
ဝင်တင်မှုကခဏလေးနဲ့ကုံဆုံးတတ်တယ်ခဏလေးနဲ့ပျော်လဲပြီးတော့အားနေသွားတယ်ကျွန်တော်ပြောခြင်းကအကြီးကျယ်စကားပြောတယ်ဒီတစ်ခေါက်ပြန်လာတဲ့ခါမှာကျွန်တော်ဆုတောင်းနေဖျားခြင်းသမီးကိုဒီမှာရှိတဲ့အချိန်တိုင်းမှာသမီးရှိခြင်းအားဖြင့်ပင်လေကိုတော်ကအသိတော်ကိုတိုးပွားစေပါကောင်းချီးပေးပါစံချိန်မိစေပါစံပြဖြစ်စေပါကျွန်တော်ဆုတောင်းနေအားတကယ်လဲဝင်တင်တယ်တိုးတော်လဲပဲ ယောသားဆိုဖျားရှင်မှာကျွန်တော်ဝင်ခံတာပါဒီတည့်ရဲ့ကျွတ်စိတ်ထဲမှာဘာဖြစ်လာလဲဆိုတော့အာတကယ်အမှားကန်လေဆိုသူတို့သိနေတာပဲသူတို့ရွေးချယ်ပါစေနော်သူတို့ဆုံးဖြတ်ချက်နဲ့သူတို့ပဲငါအဲ့လိုကြီးသူတို့အတွက်တို့တို့တိုက်တိုက်ကြီးရက်တီဆရာမလိုပါဘူးဒါမှအသင်းတော်လည်းမဟုတ်ဘူးဖျားသင်းတော်ပဲအဲ့လိုမျိုးကျွတ်စိတ်ထဲမှာဝင်လာတယ်ဝင်လာတဲ့ခါကျတော့အရင်တော့ကဆုတောင်းတယ်လို့ကျွန်တ
ကျွန်တော်အသင်းတော်လေးပျော်လဲသွားပြီဆိုရင်သူကအောင်မြင်သွားတာဖြစ်တယ်။ဒါကြောင့်ဒီနေ့မရဏနိုင်ငံရဲ့တကားတွေကငါရဲ့အသင်းတော်ကိုမဖြတ်စည်းနိုင်ဘူးလို့ဂတိထားတဲ့ဘုရားနဲ့သူကျွန်တော်မတည့်ရဖို့လိုအပ်တယ်။ဟာလေလုယာဟာလေလုယာဒီနေ့မှာပြန်ပြီးတော့အသင်းတော်ဝင်ခါနဲ့အဲ့ချိန်စီအသင်းတော်ဒီခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တဲ့ဘုရားရဲ့ကိုယ်တော်ကြီးထောင်တဲ့အသင်းတော်
一不沾吃的，过夜人对都要路吃的。阿娘子背上把手来，背上来买嘞，多多嘞，抓住吃家吃，也把买回吃的。哈利路亚，哈利路亚。第二天呢，再抓住个扒肉来嘞，妈妈不肉来不？阿爹背皮了，第二天呢，我地朝南个耶稣基督家去嘞。那像那时候呢嘞，抓的。ไอ้ที่พวกเรามาปีท้าเลยกูดูต่อเลยจ้างสาวอะไรสวยดูดูว่าพี่ยังอ๋อเอ๊ะพี่โอวาราซาขันจิงาขันเงินนั่นเส้นเนี่ยชอบนั่นเส้นคงพัชเนี่ยเอ๊ะพี่โอวาราซาขันจิงาขันเงินนั่นเส้นชอบนั่นเส้นคนเดียวมาทุกตีนอดีตั้งเชนเลยอับเจ็กเกลเลยสี่ดีทีเวอันนี้อับเจ็ดเชนอันนี้ต้นเชนมาสาดีโดนเนี่ยลุลละกันเพื่อนอันนี้เต็มเดลี่สี่ดอกอันนี้โลกูคริสต์ดีมิมิอาสตาอันงาโลกบัดดอยในสิจจินอาภิเส้นเจตสังเสวิอาจารย์ทูอติโนอโปโลงาโกโกโกสุนอมุอีฮาเลลูยาเยชูกางาอติขณะอติโนด้วยဖြစ်တယ်อาเมนသင်เนี่ยကျွန်တော်ကအသင်းတော်လို့ခေါ်တဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာထဲမှာတစိတ်တစ်ပိုင်းအဖြစ်နဲ့အင်္ဂါတစ်ခုဖြစ်နဲ့ပါဝင်နိုင်ဖို့ရအတွက်ကအသွေးသွေးခဲ့တဲ့ယေရှုခရစ်တော်ရဲ့မြစ်တာတော်ကြောင့်ဖြစ်တယ်တဲ့နဲ့ကျွန်တော်ခရစ်တော်ဒီဥတော်ဦးကောင်းမှာစုပေါင်းပြီးတော့အတူတူအသက်ရှင်လာတဲ့အခါမှာသူခရစ်တော်ရဲ့ကိုယ်ခန္ဓာကအပြည့်တွန့်ချင်းကင်းဖို့အပြည့်အချင်းနဲ့ကင်းစင်ဖို့တန့်ရှင်းဖို့ပြည့်စုံဖို့ရတဲ့ဘုရားကမျှော်လင့်နေတာဖြစ်တယ်။ဟာလေလုယာဒီကမှာထူးခြားစွာအသိတော်ကိုဘုရားခင်ကောင်းချီးပေးမယ်လို့ယုံကြည်ပါတယ်။တို့သူပဲစာရန်ကလည်းဒီမျိုးစုံနဲ့အလုံးလုံးနိုင်တယ်သို့တော်လည်းထိုးရတယ်အားလုံးရဲ့အချက်မှာဘုရားခင်ကတာဝန်ယူနေတယ်ဆိုတာကိုယုံကြည်တဲ့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဘာကြောင့်လဲဆိုတော့မိခင်တယောက်ကပင်လေသူရဲ့သားသမီးအတွက်အသက်ဆုံးလောက်တဲ့အထိအဖို့ကပေးနိုင်လဲဆိုရင်ဒီအသင်းတော်ဖြစ်တည်ဖို့ရခရစ်တော်ရဲ့ကိုယ်ခန္ဓာတော်ဒီလောကမှာအသက်ရှင်လက်ရက်တည်လာဖို့ရတဲ့အသွေးသွန်းခဲ့တဲ့ယေရှုခရစ်တော်ဘုရားရဲ့မြတ်တာတော်ကဒီအသင်းတော်နဲ့ယုံကြည်သူတွေကိုခိုင်ခတ်စေဖို့လုံလောက်တယ်ဆိုတာကျောင်းဝိညာဉ်ထဲမှာဘုရားခင်ပေါ်ပြလိုက်တဲ့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်။ဒီနေ့ဒီလားကအတင်းတော်ကြီးသွားတိုးတက်တက်လာဖြစ်တယ်။တင်းနေကျွန်တော်အိတ်နေုံနဲ့တော့ဘာမှဖြစ်လာမှာမဟုတ်ဘူး။ဟောပြောတာတစ်ခုတည်းကလည်းလုံလောက်ချင်မှလုံလောက်နေ။တင်းနေကျွန်တော်ရဲ့ခိုင်ခန့်တဲ့ယုံကြည်ခြင်း၊ညီညွတ်စွာပေါင်းဖော်ခြင်း၊မဟုတ်ဘူးအတူဖက်ခြင်း၊ကြည်ပြွှင်လန်းသောစိတ်နဲ့ပေါင်းဖော်ခြင်း၊ယုံကြည်ခြင်းနဲ့ခိုင်ခန့်မြဲမြံခြင်း၊အင်္ဂလိပ်တရားကိုခရစ်တော်ရဲ့သတင်းစကားကိုဟောပြောခြင်းကိုယ်တိုင်ကျွန်တော်ကအသက်ရှင်ရှိတော်သူဖြစ်ခြင်းဝိညာဉ်တော်နဲ့ပြည့်ဝခြင်းယုံကြည်ခြင်းနဲ့ဆုံးလင်စွာအသက်ရှင်ခြင်းအဖြစ်ဒီနေ့တင့်ကိုဘုရားကအသုံးပြုခြင်းတာဖြစ်တယ်။အဲကြောင့်မိမိကိုယ်တိုင်ရဲ့တက်တာထဲမှာထိုခရစ်တော်ရဲ့အသင်းတော်ဒီဟူသောကိုယ်ခန္ဓာတော်ကိုတည်ဆောက်ခြင်းအမှု၌ကိုတော်ကျွန်တော်ကိုကျွန်မကိုသုံးပါ။ဒီနေ့တပည့်ရဲ့သားရဲ့တက်တာထဲမှာနမိတ်လက္ခဏာကိုသင်ဆောင်တော်သူဖြစ်စေပါ။ထိုနမိတ်လက္ခဏာတွေကလူတွေကိုသွေးဆောင်ပြီးကိုယ်ရဲ့နိုင်ငံတော်ကိုအယောက်ပို့ဆောင်ဖို့ရတဲ့အသက်တော်ဆက်ကအနံပါလေ။ကျွန်တော်ကိုချစ်တဲ့ကိုရောမေတ္တာကျွန်တော်ကိုချစ်တဲ့ကိုရောမေတ္တာကကျွန်တော်မိသားစုကျွန်မမိသားစုကိုလည်းမီစေပါကျွန်တော်နဲ့ထိဆက်မိတဲ့လူတွေကိုလည်းမီစေပါလို့တလလုံးစာအသက်တာဆက်ကအနံဖို့အကောင်းဆုံးချိန်ကယခုချိန်ဖြစ်ပါတယ်တို့ကဲတို့ဆက်ကအနံလို့တော့သူများရှိတယ်ဆိုရင်ရှိတဲ့နေရာကနေခဏတော့မတရားကြရအောင်ဘုရားရဲ့မေတ္တာတော်ကိုချီးမွမ်းရင်းနဲ့ဒီနေ့ကျွန်တော်ဘာမှမသိတဲ့ဘာမှမရှိတဲ့အထက်ကနေရွေးနှုတ်ကယ်တင်ပြီးသူ့ရဲ့သားသမီးအမွေခံဖြစ်စီတော်မရသူရဘုန်းတော်အတွက်အသုံးပြုခြင်းနဲ့ဘုရားကိုဆက်ကအနိုင်ရအောင်ဒီနေ့ကျွန်တော်တို့မိသားစုဘာမှမရှိပါဘူးဘာမှလည်းမသိပါဘူးကျွန်တော်ဖေနဲ့အမေကအင်မတန်မှရိုးရှင်းတဲ့ဘဝကနေလူဖြစ်လာခဲ့ကြတယ်ဝန်ကြီးဘာမှမရှိပါဘူးရာထူးလည်းဘာမှမရှိပါဘူးသို့တော်လည်းဘုရားကိုချစ်တဲ့မေတ္တာကလေးရှိလာတဲ့အခါမှာသူတို့ရောက်တဲ့နေရာတိုင်းမှာသူတို့အားဖြင့်အေးဝေကလေးတရားကပြန့်နှံ့ရရှိတယ်ကျွန်တော်ငယ်ငယ်တုန်းကဆွာဖျားကလေးမြို့လေးတွေမှာကျွန်တော်ရောက်ခဲ့တယ်။ယုံကြည်သူတရားမှမရှိတဲ့နေရာတွေဖြစ်တယ်။အိုးဘကိုးယုံမတောင်ချေကနေပြီးတော့တောထဲမှာထွက်တဲ့အသီးနှံလေးတွေကိုခူးပြီးတိုးစရာနဲ့ငပိရချိုလာရောက်တဲ့သားသမီးတွေတော့မရှိတဲ့အဖိုးကြီးဖွားကြီးလင်မယားဟာအမေရဲ့အမှုကလေးတရားဝင်ငါချင်အဖေကဲတင်ချင်ရလာခဲ့တယ်။အမေရဲ့တန်ချင်သူနာပြုဆရာမတယောက်ရှိတဲ့ကျေးရွာကလေးမှာသူတန်ချင်ရဲ့အိမ်ကလေးကိုအခြေပြုပြီးတော့သူနာပြုဆရာမဖြစ်တဲ့အတွက်ရပ်ရွာကချစ်တာလေးကိုအခြေပြုပြီးတော့ Sunday School ကလေးတွေကိုခေါ်ဆောင်ပြီးတော့ Sunday School တင်ပေးရကနေမုံရွာမှာအသိတော်ဖြစ်လာခဲ့တယ်။ဒီနေ့တင်တဲ့ကျွန်တော်အရင်ချင်းကိုကြည့်မယ်ဆိုရင်တော့ဘာမှမရှိပါဘူး။ကျွန်တော်အသိတော်ရဲ့အခြေအနေကိုကြည့်မယ်ဆိုရင်လည်းဝါကြွားဆရာကတစ်ခုမှမရှိပါဘူး။
ဒီနေ့ဘုရားရဲ့မေတ္တာကကျွန်တော်ကိုမိလာဖြစ်တယ်။ဘုရားရဲ့မေတ္တာကအခြားလူတွေကိုလည်းမိအောင်မှာဖြစ်တယ်။စက်ကအနံလို့သာသူတိုင်းရဲ့တတ္တာကိုအသုံးပြုပြီးသူ့ရဲ့အေးဝင်ကလေးတွေစကားကိုပြန်ဝါးစီလို့လည်းဘုရားကဒီနေ့သင်တဲ့ကျွန်တော်ကိုယ်ခွဲ့တော့ဘုရားဖြစ်ပါတယ်။နိုင်မဲ့တူရဲ့မေတ္တာတော့ကိုရှင်ဝါနေရင်နဲ့ တဲ့စိတ်ထဲမှာစဉ်းစားပါဝိညာဉ်တော်ဖျားကပေါ်ပြမှာဖြစ်တယ်။တင်းနဲ့ထိဆက်တဲ့ဘယ်သူတွေဖျားကိုမယုံကြည်သေးဘူးလေ။သူတို့တတ်တာပြောင်းလဲမဲ့လားဒီလားဖြစ်တဲ့ဆိုတဲ့ယုံကြည်နိုင်ရဲ့လား။တိတ်အောင်ပြန်နေဆုံးလူနှစ်ယောက်သုံးယောက်ငါးယောက်ကဒီလားမှာပြောင်းလဲမယ်လို့မယုံကြည်သေးဘူးလား။ဖျားကစိတ်ခေါ်နေတာဖြစ်တယ်။ဆုတောင်းဆက်တတ်ရအောင်။ဒေမာကိုတော့ချီးမြောင်းရေဆုချန
언약